Hallelujah. Hallelujah. ကျွန်တော်ချင်းမွေးရင်လေဒီကျမ်းပိုက်လေးကကျွန်တော်တို့ဥစားပြောနေတယ်ဒီမှာတက်ခံချေ၆မှာညပါလဲ၃၀တောင်းပါပေါ့နော်မတိုင်ခင်မှာပါပြောလဲဆိုစားဖို့ဝို့ဖို့နော်အာကျွန်တော်စားဖို့တောက်ဖို့ဝို့ဖို့အတွက်မစိုးရင်လဲဆိုတဲ့စကားပေါ့နော်ကြောက်ဖျားတကယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းရှိဘူးဆိုတာရှာပါအဲ့ဒီအရာများငါတို့ထပ်ပေးမယ်ဟာလေလုယာ ကိုချီးမွမ်းနေကျွန်တော်နေအနေတော်တာထဲမှာပြောတယ်အာမင်ဒီနေ့ညကိုမောမောမှာတယ်ဗန်ဆာမလဲဗာတောက်မလဲလို့နော်ပူပန်နေတဲ့သူများရှိကောင်းရှိနေတယ်နော်တခါလည်းကျွန်တော်တတ်တော်ဖြတ်တတ်တဲ့အရာဖြစ်တယ်ဒါပေမဲ့ဖခင်ကရဲ့ဂတိတော်ရှိတယ်ဟာလေလုယာတော့ကျွန်တော်တို့ရောက်စီတိုင်းမှာဂတိတော်ရှိတယ်ဖခင်ဂတိတော်ရှိတယ်ဖခင်တခင်ကကျွန်တော်နေ့ရက်စီတိုင်းမှာလူလောက်တော့ကောင်းကြီးမိကြတာကိုအမြင်န
ယုံကြည်တော့ယုံကြည်ခြင်းနဲ့တကယ်ကိုအသက်ရှင်ရမှာအမြင်နဲ့အသက်ရှင်မယ်ဆိုရင်ဘေးနေရာမှာစီပြေတဲ့နေရာမရှိဘူးကိုမြန်မာနိုင်ငံလည်းနော်နဲ့တိုင်းကူတည်င်းကြည့်ရတာခေါက်ကြိုက်စရာတွေပဲကဘာကိုကြည့်လိုက် US ကိုကြည့်လိုက်မလား US မှာလည်းအခုဘာဖြစ်နေလဲထိုနေတော့ကြားပြီးတော့လင်မုန်တိုင်းကြီးနဲ့နော်ညောင်မြာဆိုတော့နော်အဆောက်အဦတွေဖြတ်စည်းကုန်တယ်မတိုက်ခင်မှာပဲငလင်တွေလုတ်တယ်အများကြီးထိုင်ဝမ်မှာတော့ခုဖြတ်စည်းသွားတယ်တခုပြီးတခုအများကြီးဖြစ်လာနေတဲ့အချိန်ကာလနော်ဒါပေမဲ့လောကီတားတွေကဘာပြောလဲဒါကတပါဝရဲ့ဘေးရန်ပါလေနော် nature disaster ပဲပြောနေတယ်မဟုတ်ဘူးဖျားစကားမတ်တိတ်ခန့်ချင်း24ကပြည့်နေပြီအာမင်ပြေဆုံးလာနေပြီ။ကျောင်းယုံကြည်မယုံကြည်တွေကဘာမင်းမင်းယုံကြည်သူတွေကယေရှုကြွလာမယ်နေ့ရက်ကလာနေနေပြီ။အာမင်။ကျွန်တော်တို့တာရွက်ပြင်ဆင်ရမယ်။ကျွန်တော်သက်တာတွေတာရွက်ဖခင်နဲ့နေရမယ်ဆိုတဲ့ဆုံးဖြတ်ချက်ချပြီးကျွန်တော်ဆက်တာရွက်ဆက်ကပ်ဖို့ဖြစ်ပါတယ်။အာမင်ဟာလေလုယာ။တစ်ဖက်မှာလည်းခဏပြောလို့ပေါ့နော်။ကျွန်တော်ခန္ဓာကိုယ်ရှိတဲ့တဲ့တော့ပူပန်စရာတွေဘာသားမလဲဘာတော့လဲငါရဲ့အနာဂတ်အတွက်နော်စိုးရင်ပူပန်နေတဲ့အဲ့တော့တခါလည်းမဖြစ်တတ်ပါလေ။ဒါပေမဲ့ဘုရားတခင်ကတိတော်ရှိတယ်။ hallelujah ။ဘုရားတခင်ငါတို့အတွက်အကောင်းဆုံးပြင်ဆင်ထားတဲ့အရာကိုကျွန်တော်တို့မျိုးကြည့်ရအောင်။ကျွန်တော်ကဒီကြမ်းပိုက်ကိုလုံးလုံးယုံနိုင်သွားတဲ့ချိန်ကဘေးချိန်လဲဆိုမလေးရှားဒီကိုရောက်တဲ့ချိန်။မလေးရှားဒီကိုရောက်တဲ့ချိန်မှာဘာဖြစ်လဲဆိုကျွန်တော်ကတရားဝင်လာတဲ့လူတွေ။နော်တရားဝင်ဒီနိုင်ငံဝင်စားတဲ့လူတွေ။နော်ကျွန်တော်အင်းတို့ဒီကိုရောက်တာနဲ့အင်းတွေငားပေးတာတဲ့အင်းတင်းမှာတတားတင်းမှာအကုန်လုံးစားဖို့တောက်ဖို့အကုန်လုံးပြင်ဆင်ထားတယ်အိယာတွေကုန်ပြင်ဆင်ပေးထားတယ်ဒါကိုကျွန်တော်တွေ့တဲ့ခါမှာဖို့ပြည့်ချေရသွားတာဒ
ဒီလိုပါပဲညီကောင်မကျွန်တော်မနဲ့ဖျံမှာကျွန်တော်ဝင်စားရခြင်းဘုရားသားသမီးဝင်စားရခြင်းတင်ရင်ဝင်စားရတာအာမင်ဟာလေလုယာတို့မနဲ့ဖျံဘုရားလက်ကအကောင်းဆုံးငါအတွက်လိုအပ်တဲ့ရအားလုံးကိုပြင်ဆင်ထားပြီးတားဆိုတာကိုကျွန်တော်ယုံကြည်ပြီးဝင်စားဖို့ဖြစ်တယ်ယေရှုချင်းဝင်တယ်ဟာလေလုယာအဲ့ဒီအရာကိုကျွန်တော်တကယ်အသက်ဖြစ်သွားတဲ့အခါမှာကျွန်တော်ဘာမှမကြောက်တော့တကယ်ပြောရတာနော်တော့ကျွန်တော်ကဘုရားဟာရကောင်းမြတ်တယ်ဟာလေလုယာဒါဆိုကျွန်တော်တို့အခုဆက်တက်တက်ခံဖို့ရတော့ကျွန်တော်တို့အန်ဒီဂျင်းကိုကျွန်တော်ဖိတ်ခေါ်ရအောင်အလုံးမင်္ဂလာပါမင်္ဂလာပါဘုရားရှင်ရဲ့ဂျေဆုတို့တက်တက်ပဲအာကျမလွန်ခဲ့တဲ့၄၅၆လတုန်းကတထင်းနဲ့တခါမှအစာတော့စားတော့အချိန်အတိုင်းမှာစားတယ်ဒါပေမဲ့သူတို့ပတ်စံပေးတဲ့ခါမှာကျမမတွေ့ဘူးအဲ့ဒီနေ့ကအဲ့ဒီလေးလွန်ခဲ့တဲ့လေးလတုန်းကသူကပတ်စံတပေးတဲ့ခါမှာအကျမတို့ကဗာလေ9800ဘူးစားတယ်ဆိုတော့သူက9000သူက9800ဘူးသူက8000ပေးလိုက်တဲ့ခါမှာငွေနေရပတ်ငွေရနေရပို့နေတယ်အဲ့ဒါနဲ့သူကအဲ့ဒီမြက်လာတဲ့စာအုပ်လေးကိုသူကပြန်ထည့်ပေးလိုက်တယ်ကျမအထင်တော့အဲ့ဒီပတ်စံကသူမိထားတဲ့ဒီနေ့ကျမပြောတတိဒီဥစ္စာကငါတို့စားတဲ့ငွေကိုသူပြန်အမ်းတာငါတို့ယူရမယ်ဒီပြေမဟုတ်ဘူးတဲ့ငါတို့ရဲ့ပစ္စမရောက်လာတဲ့အစာတွေကိုသူတို့လာပေးတဲ့အတွက်ကြောင့်တဲ့ဒီငွေတွေကိုတဲ့သူတို့ပေးရမယ်တဲ့ဒါနဲ့ကျမဘလို့တွားပြီးတော့ဖခင်ရဲ့ဘလို့တို့ထိတယ်လဲဆိုဩငါမှဖခင်ရဲ့ဒီဆရာတွေဟောပြောတဲ့ဥစ္စာကိုဝိညာဉ်အစာတွေကိုကျမစားတယ်စားတယ်စားတယ်ဒါပေမဲ့ကျမလက်ဆန်းလို့စစ်တဲ့အခါမှာကျမဘာမှဒီဆရာကိုမပေးလိုက်ပါလားဆိုပြီးတော့အဲ့ဒီအချိန်မှာကျမဩအဲ့ဒီနေ့ဆက်ပြီးတော့ဆရာကလို့စက်တိုင်းပန်းငွေတရားတစ်ခါလေး50လက်ဆွဲနှုတ်ဆက်ရင်းနဲ့ကျွန်တော်ပေးတယ်ကျမပြောရလေဩဒီစပွဲတိုးတော်မှာပေးတယ်ဒီတရားဟောဆရာတွေဒီအတင်းထဲမှာဒီဆရာတွေကလည်းဒါစပွဲတိုးတော်မဟုတ်ဘူးဒါပေမဲ့ဖခင်ရဲ့စပွဲတိုးပဲအဲသူဒီကျမတို့အဖွဲ့ကိုကျွေးတယ်ကျွေးလို့ရှိရင်ဒီအတွက်ကျွေးလိုက်လို့ရှိရင်သူ့အတဲအတွက်ဘာလောက်ကောင်းလဲကျွေးလိုက်တယ်ကျမတို့စားလိုက်တယ်ဆိုင်နဲ့ကျမတို့ဝိညာဉ်တော်ကြီးဝိညာဉ်လက်ကြီးထွားပြီးကျမ်းမှာတန်ဆွမ်းပြီးတော့ဟာအရာရာတိုင်းမှာဖခင်ကောင်းမြတ်ပါလားဆိုတဲ့ဟာတွေကဒီဝိညာဉ်အစာတွေဒီစပွဲထိုးတွေဒီဖခင်ရဲ့စပွဲထိုးတွေကလာကျွေးလဲလို့ကျမတို့စားတာဆိုပြီးတော့ကျမအဲ့လက်ဆွဲနှုတ်ဆက်တိုင်း50တခါလေးလက်ဆွဲနှုတ်ဆက်တိုင်း100ပတ်ငွေကိုကျမအနေနဲ့အော်ဖခင်ရဲ့စပွဲထိုးလို့ကျမထင်နေပြီးတော့ကျမပေးလိုက်တယ်ဒါနဲ့လွန်ခဲ့တဲ့ဒီတပတ်မှာအဲသူရဲ့တထေးရဲ့ဗါလေတထေးရဲ့ရောက်ခတိရောက်ခမပေါ်တော့ပင်တိပြန်တော့မယ်ဆိုပြီးတော့ကျမတော့နှုတ်ဆက်တယ်အော်ပြန်တော့မလားဟုတ်တယ်လာလာလာချင်းချင်းနဲ့လာလာလာတဲ့ဆိုတော့ကျမကိုလေစာအိတ်တအိတ်ပေးတယ်ခါတိုင်းသူတို့ပြန်လို့ရှိနေသူတို့ကျမကိုလေအများဆုံးပတ်ငွေ9000ပဲပေးတယ်အဲ့ဒီနေ့ကအထူးကြီးပါလားဆိုပြီးတော့ကျမကလည်းယူလိုက်တဲ့ခါမှာအော်အိမ်ရဲ့ရောက်ချင်းတော့ပေးရမလဲဟာသူကတရားသားများလဲထားသလားတထောင်တာတော့မဖြစ်နိုင်ဘူးကဒီတော့ထာကြီးတရားတမ်းမဲ့ထင်တယ်ဆိုပြီးတော့ကျမအိမ်ရောက်တော့ဖွင့်ကြည့်တဲ့အခါမှာဟာ15000အိုးကျမဘယ်လိုတည်လိုက်တယ်ဖခင်ရဲ့လူကိုဦးစားပေးလိုက်တဲ့အခါမှာကြီးစန်းကျမဒါဒီမျိုးဒီငွေရမယ်လို့မပြောရင်ဖဲနဲ့ကြီးစန်းဖခင်ကတကယ်ကောင်းမြတ်ပါလားကျမကျမလက်ဆွဲနှုတ်ဆက်ရင်းနဲ့ဒီဖခင်ရဲ့လူကိုပေးလိုက်တဲ့အခါမှာဒီတစ်ခေါက်တော့ကျမသူတို့ပြန်တဲ့အခါမှာကျမကိုသူတို့15000ပေးတယ်9000နေပေါ့10000ပို့တော့တော့ဗောလေဟာကျမပြောတယ်အော်ဖခင်ရဲ့အမှုတော်မှာပါဝင်တဲ့လူတွေကိုကျမတို့လေးစားစွာနဲ့တတ်နိုင်တဲ့ဘက်ကအဲကျွန်တော်တို့ဟိုပေးရမယ်ဆိုပြီးတော့အဲပြီးလို့ရှိရင်ကျွန်တော်အဲစိတ်ထမထင်ပေါ့လေအော်ဒါဆိုလို့ရှိရင်တော့ဒီဩစတြေးလျမှာရှိတဲ့ဆီယမမလီလီတို့ဒီဆရာတို့ကျမတောက်တဲ့တရုတ်ဆေးကိုတောက်စစ်ချင်တယ်ဆိုမာလိုက်တဲ့ခါမှာဖြစ်ချင်တော့သူတို့ကပြောတဲ့ဆေးမုံဆိုရင်တဲ့သူတို့ကမထည့်ဘူးအဲဘာလဲထည့်ပေးလို့မရဘူးတဲ့ဒါဆိုကျမပြောတယ်အေးထည့်ပေးလို့မရဘူးဆိုလို့ရှိရင်ကျမပြန်မှဒီထိုင်းနိုင်ငံမှာယူလာပြီးတော့ကျမဒီကနေပို့ပေးလိုက်မယ်လို့တအားကောင်းတယ်ဆိုပြီးတော့ကျမပြောပြတဲ့ခါမှာတို့ကမင်းတို့ခရစ်ယာန်အဖွဲ့တရားတယ်ဘာဖြစ်လို့ဒီလောက်တောင်မှအယူတည်နေတာလဲအယူတည်တာမဟုတ်ဘူးလို့အခုကိုယ်တိုင်ခံစားရလို့ကိုယ်တိုင်ဒီအကျိုးစားရလို့တင်ပြနေတာလို့ပြောပြနေတာတက်တက်ခံနေတာလို့အဲ့ဒါနဲ့အဒီတငယ်ချင်းတယောက်လည်းဟာဒီနေ့စပြီးတော့ငါလဲกว่าတဲ့ဖခင်ရဲ့စပွဲထိုးတော့ငါပေးတော့မယ်တဲ့ဒီပြီးခဲ့တဲ့ပတ်တုန်းကသူလက်ဆရာကိုနှုတ်ဆက်ရင်းနဲ့သူဘာခေါ်မလဲအပတ်ငွေတရားလက်ထက်ထည့်လိုက်တယ်တဲ့ဟုတ်ပြီကောင်းတယ်ကောင်းတယ်အဲ့လိုဒါကြောင့်မို့ပြီးလို့ရှိနေနောက်တစ်ခုကကျန်တို့တခါမှကျမကိုမပြောပြဘူးနော်ဒီတစ်ခေါက်တော့
သူတို့ပြောပြတယ်ကျမကိုဩတဲ့နင်ပြန်လို့ရှိရင်လည်း passport လုတ်ခဲ့နော်တဲ့2014ရလို့ရှိရင်နင်ကိုတဲ့ Rubai မှာငါတို့တပတ်ကြာမယ်ပြီးတော့ Italy ကနေဒါအပကန် Italy နောက်ပြီးတော့ပါလဲ England ပြီးတော့ရှင်ပင်တိပြီးတော့ရှင် Greece ဆိုလာမဒီအဲ့ဒီ၄နိုင်ငံကိုခေါ်သွားမယ်နော်တဲ့အဲ့မှာငါတို့တလှကြာမယ်တဲ့ passport သွားလုတ်ခဲ့နော်ကျန်းဖျားရှင်ကလေကိုကဖျားကိုနံပါတ်1နေရာထားလိုက်တာနဲ့တပြန်နဲ့ဟာကျမလေးဝင်းတားလိုက်တာအိုးငါလို66အဖွားကြီးွာတယောက်ကနိုင်ငံခြားသွားရမယ်ဆိုဘလောက်ပြောဆက်ကြတာဖျားလုတ်ပေးလို့ဖြစ်တာလို့ဟုတ်တယ်နော်ကျမကြီးစန်း66တောင်ရှိပြီကွာလို့နိုင်ငံခြားများဘယ်လိုလုပ်ရောက်နိုင်မလဲကြီးစန်းဖျားကဖျားပို့ပေးရင်ရောက်ကိုရောက်တယ်ဒါပေမဲ့ကျမလေးအိုးငါဖျားကိုနံပါတ်1နေရာထားလို့ဖျားကငါတူတူလုတ်ထပ်တဲ့အစီအစဉ်တိုင်းတုန်းကပို့ဆောင်ပေးနေပါလားဆိုကျမလေးဝမ်းမြောက်လို့မနဲ့တိုင်းထားပါတယ်ဟာဖျားရှင်ကောင်းမြတ်လိုက်တာဟာလေလုယာအဲ့ပင်လေးမှာချက်ပြီးတော့အိုးကောင်းမြတ်ကြောင့်ဖျားကောင်းမြတ်ကြောင့်ဖျားရဲ့တတ်နိုင်ကြောင်းလို့ကွက်ကွက်ကွင်းကွင်းမင်းတဲ့ခါမှာကျမလေးနှလုံးထဲမှာအတော်မတတ်နိုင်ကိုယ့်ကိုပြောပြီးတော့ကိုယ့်ကိုအာရပါရအခြေနဲ့နေတာတဲ့လားအဲ့လိုမျိုးပဲတက်တက်ခံကြည့်နေလို့တကယ်ပဲဒါကြောင့်မို့လူတိုင်းကျမတို့ယုံကြည်သူတွေကျမတို့ဒီချစ်တော်ညီကိုမောင်နှမတွေအားလုံးဖျားရဲ့လူကိုလည်းနံပါတ်1နေရာထားဒီနောက်ကွယ်မှာဖျားအလုပ်လုပ်နေမယ်ကျန်းကျမဒီဒီငွေလေးကိုလက်ဆွဲနှုတ်ဆက်ရင်တော့တထရပြတဲ့တက်တက်ဒီကိုကျွန်တော်လဲအော်ဒါဖရားရဲ့စပွဲထိုးပဲကွာငါရဲ့ပစားကိုရောက်ဟလာငါ့ကိုငါစားနိုင်အောင်ဒီဝိညာဉ်ဒီဝိညာဉ်စားဒီလာကျွေးတယ်လေကွာဆိုတော့လက်ဆွဲတမနှုတ်ဆက်ပြီးနှုတ်ဆက်တဲ့ခါမှာပေးလိုက်တယ်ကျစားအလိုလိုဒီနဲ့တောင်း5000လဲရတယ်ဟောအခုလည်းနိုင်ငံခြားတယ်ဟိုမှာ2014ခုကြာလို့ရှိရင်မင်းရဲ့ passport ယူခဲ့တဲ့ငါတို့အဲ့ဒီပါလဲ England application ရုံးမှာတွားပြီးတော့ပြစားလို့ပေးမယ်တဲ့အဲ့ဒါဆိုလို့ရှိရင်ဒီတနေ့တစ်ခေါက်တနေ့တစ်ခေါက်ငါတို့လည်းအိမ်ဝယ်ပြီးလာလို့ရပြီလေတဲ့ငါခေါ်မယ်လေတဲ့ဟာဖျားကြီးယေရှုတို့တက်တက်ပဲဒါကြောင့်မို့ဟိုပေါခေါ်မလဲဖျားကိုလေဖျားကောင်းမြတ်လို့တူနံပါတ်1နေရာထိုင်ရင်သူဒီလိုလုပ်တယ်လို့ကျွန်မတက်တက်ခံတယ်နော်ကြားသူအရာစီတိုင်းမောင်နှမတွေဒီဆောက်စရာဖြစ်စေပါခွန်အားရစေပါဟုတ်တယ်ဘောကျတယ်အမေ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 ဘုရားသခင်နာမဘုန်းကြီးပါစေ Okay Hallelujah ရှေးဥစွာဘုရားသခင်ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်ခုနအန်ဒီချင်းချင်းတတိခံသွားတဲ့ဟာတွေအရန်ခွန်အားရတယ်ဘုရားကနော်တကယ်ဆာငတ်တော်သူတွေအပေါ်မှာဘုရင်တော်ကဥဆောင်နေတယ်ဆိုတာကိုဘောနော်မြင်ရတယ်ကျွန်မရဲ့ဟိုပေါ့ဖျောက်ဆာငတ်ခါစအချိန်နေတော့မှကိုကိုကိုပြန်မြင်အောင်မိတယ်အဲ့လိုမျိုးပဲကလေးတငယ်လိုမျိုးပဲလေနော်ကလေးတငယ်လိုမျိုးပဲချက်ချင်းထထလောက်တာမျိုးတွေဟာပေးဆိုပေးလိုက်တာမျိုးတွေပေါ့နော်အဲ့ဒါအန်ဒီချင်းချင်းပုံမှန်မြင်ရတဲ့ခါမှာဩဝိညာဉ်တော်ကတော်တော်လေးဥဆောင်နေပြီဆိုပြီးမှပေါ့နော်အရန်ရှင်လန်းမိတဲ့အထဲမှာစစ်စင်ကိုတကယ်ကောင်းကြီးပေးနေပါတယ်ကျွန်မလည်းအိမ်မက်တွေလည်းမက်တယ်ပေါ့နော်အိမ်မက်တွေလည်းမက်တဲ့ခါမှာဖခင်အတူပါရှိနေတာကိုမြင်ရတယ်ဒါပေမဲ့ဖခင်ကတော့ကျမကိုဖွင့်ပြတဲ့ဟာတော့ပေါ့နော် copy ကိုမဖြစ်စေချင်ပေါ့အဲ့လိုပြောတယ်ဖခင်က copy လုံးဝမကြိုက်ဘူးအဲ့လိုမျိုးပြောတယ်ဒါကြောင့်မလို့ကျမတို့က copy မဖြစ်ပေးနဲ့ဖခင်နဲ့ direct ပေါ့နော်ဖခင်နဲ့ direct ဖြစ်တဲ့အရာတွေကိုကျမတို့ကဝေငှရမယ်တတိခံရမယ်အဲဒီဆောက်ပေးရမယ်အဲအဲ့ဒါကိုဖခင်ကကျွန်မကိုဖော်ပြတာဖြစ်တယ်အိမ်မက်နဲ့ပေါ့နော်ဒီပေါ့အာလုံးဝမပြောပြတတ်ဘူးဒီလိုဗီဒီယိုပုံစံမျိုးနဲ့ဖခင်ကကျွန်မကိုဖော်ပြတာဖြစ်တယ် copy လုံးဝမကြိုက်ဘူးပေါ့နော်အဲအဲ့ဒါကိုပြောတာဖြစ်တယ်ဆိုတော့ကျွန်မတို့ copy copy မလောက်ကြရအောင်ပေါ့နော်တကယ်ဖခင်နဲ့အနှစ်သာရခုနကျွန်မတို့ကိုကိုွယ်တဲ့ချိန်မှာဆိုလဲတကယ်ဟိုအရင်အားပေးချင်တယ်နော်တကယ်စင်ထလုံးအကျွေးမဲ့နဲ့ကိုကိုွယ်ကြည့်ပါဖခင်ရဲ့ဘုံတော်ကကျမတို့အခန်းထဲမှာတကယ်ကိုနေရာယူရတာနော်တကယ်ကိုအလုံးလုံးပေးတာတသက်တကယ်ထူတာနော်ခုနအန်တီချင်းချင်းတသက်ခံတဲ့အတိုင်းပဲတကယ်ဖခင်ကကျမတို့ရဲ့အတ္တကျမတို့ပြုမှုတဲ့အတိုင်းဖခင်ကိုစံငတ်တဲ့အတိုင်းနေရာပေးတဲ့အတိုင်းပဲဖခင်ကကျမတို့ရဲ့အတ္တမှာကြီးမားစွာနဲ့လှုပ်ရှားတာဖြစ်တယ်တသက်တက်ထူတာဖြစ်တယ်ကြည့်ဟိုဆရာအယောရုဆိုသူစာရေးလာတယ်လေနော်မအားညိအတွက်ကျမတို့အားလုံးအတူတကွဆူတောင်းပေးကြတယ်သူတို့လည်းဖခင်ကိုအရင်ချစ်တဲ့မိသားစုတွေဖြစ်တဲ့အခါမှာမအားညိဒီဆရာရိုးရဲ့အမျိုးသမီးပေါ့နော်ဆရာမအားညိဆိုရင်လေသူ့အိမ်မှာတွားရောက်ဆူတောင်းပေးနေကလေးလိုမျိုးပဲဆူတောင်းခံတာအာတကယ်ကလေးလိုမျိုးပဲအဖားသမီးကိုကယ်ပါအဲ့လိုမျိုးတွားဆူတောင်းခံတာဖြစ်တယ်ဆိုတော့သူ့အပေါ်မှာဖခင်ရဲ့
哦，蒙安努宝米亚啦，不咯？蒙安努宝米亚嘞，这土钢筋的蛮的米亚嘞，这个 supernature， 怎么罗米斯那么米奈呢？威严那边的米亚嘞，怎么用起嘞？三个的亚伯嘛，不咯？怎么罗耶的 ministry 不嘛的？培养个怎么罗耶？苏丹版弄下来，培养个起码说老乡嘞，苏拉奥不咯？哦，啊，天嘛，以前呗，诺塔钱得的盘变比较看啥样嘞？不咯？底下怎么罗皮皮的亚沙白嘛？怎么沙奇表怎么得看清那皮的说？怎么罗来培养的看下接触了，将的那八个罗多哩老小多嘞不？老小多嘞，克里的来将培养皮的看嘛？啊，克里的哦，不罗嘛嘞，等下你嘞怎么罗保养嘞？喏，不罗怎么罗干的嘞？怎么罗多养的看嘛？培养也真是呗，把他妈阿弟干过，怎么路多培养的啊？真是没水果，那咱们每年我干多少路，怎么路米大数多？白白买，我也这也是白白买表路。第我也这也过怎么个？现在我对南后边的，每年我多都要得打他妈。第老白白培养的，我也来得养你，也他妈好不？喏，俺娘一批的，是咯。哎，老你把个白白培养的，第老天多少钱看下来算？喏，怎么多买些买出来？那老大不喏？哦，再问伢罗么多钱不特别买？每年我家多多少把的表来着？哦，第每年我当老老你比呗，把老婆不喏？怎么如个？ดีบ่เสกกูติ้งท้ายมาเลยเสกกูมาจ่อยมาเลยสุบีมาจะมารู้อะไรก็เงี้ยพี่จะมารู้ตัวอะไรเด็ดตะเก็บเลยจะมารู้ดีแคมเปญมาพอเนาะตะเก็บพยายามจีมาสุดเราเชียร์เลยโอ้จะมารู้สุบีเนาะเราเชียร์ลุงโน่เลยจะมานักแค่ไหนที่ต้องที่มาปูระตะเก็บน่าเลยสุเลยปูลองเลยนะเบติละแต่โตกูปูระนั่นลงท้ายเลยปูลองมาเจอเลยมีรู้มีเว็บเชต้าลงว่ากูเลยมีรถมีรถพยายามจะแค่จิมาเลยบงเนาะอะไรมีเตี้ยวดาวทุกขันสายอะไรพยายามยังไม่หมดหรอกเนาะเตี้ยวดาวทุกขันสายไหมกูดาวิ่งตรงมาที่มาตัวเล็กอยู่นี่ตัวบัสติตรงมาตัวตรงตัวเลยแหละตัวเกี่ยวขาตัวเลยแหละวิ่งเนาะเชิงจังบ่เนาะสุดแล้วตัวชูยามาริสุดเลยพยายามแค่บงดูมีอะไรสิเลยพยายามพูดยัดเฉดีบ่เนาะพูดยัดเฉดีจิมาสว่ามีอะไรสิเลยสุดแล้วจิมารู้ตัวเลยเนี่ยมาเลยวิญญาณก็จิมาส่วนเนี่ยเราเราเนี่ยเด็กเก็บไอ้ยานี่จะมารูปยันลาบิดเช่นมาส่วนเลยโอ้เด็กเก็บวิญญาณตัวที่เรารู้ว่าอันอ้ออันอ้อเสียไปพยายามสังเกตอะไรสังเกตโอ้พยายามบุกหนอไปลุงมีสังเกตบุกหนอพยายามสังเกตเนี่ยกู้เช่นเนี่ยชิมเช่นเนี่ยบ่เออเรามีที่พยายามก็จะมารูปยันตัดตัดเทมาเราเราเนี่ยบาร์เอสุระฮะรู้เลยจะมาตัดเด็กหันเช่นนั้นพี่เด็กแต่จะมารูปพยายามกู้สังเกตบ่พยายามสังเกตเช่นอยากบุกมาไปพยายามก็เลยหนอแต่เกิดตัดเด็กทูปีโรอดีตเนี่ยมาพยายามก็เราเราลาปีโรปูมุบิโอตุนเนปูมุบิโอนิสซาพูยันด้วยสวยขอบเป็นแม่แต่ก็บ่าวเลยพี่บาร์เอแต่จะมารูปสังเกตเช่นไอ้แม่เดิมฮะยันแบบเยจีเลยปีโรวิญญาณลงวันเนี่ยไปบ่ลงวันเนี่ยวิญญาณเนี่ยไปลาร์คามาเลยทุชาลามิโนดีโรปูระบายากาเลยพยายามยังมองรถทิ้งชาเช่นลักษณะติ้งปอมาทิ้งชาราทิ้งชาราเวพยายามบุ้งรถทิ้งชาตัวเรศุระยาติ้งปอมาลาร่วมโมลาราปโนสุรจะมาเนี่ยนายสุดที่ปูเลโนเลยหงายอุติกะหงายอุติกะจะมาเนี่ยนายคูดงสัตว์ตัวตุลมิโอเลยอันลมิโอกปูระแล้วชาตัวบาตาสกัสุเลยดีเด็กเขาจะมาเปลี่ยนชาตัวบาตาสกัสุยี่อะไรตัวเลยยี่อะไรกุยกุยกุยไปเพี้ยนี่ฮะกุยกุยกุยไปจะมาเอ็ดดิสก้าจะมาจะข้ามมาไม่เปียวพูดจะขับปูเลนโนเลยเนี่ยนาฬิปูนาฬิปูเลนโนเลยนาฬิปูเลนโนอะไรปูเลนนั่นลงได้เลยหลุดมีลมอยู่เต่าในนั้นเลยพยาปงเราเตยเราหลับข้ามาเอ็ดดิเอซันนั่นลงว่าไม่เพี้ยนไหนโนเลยมีลมอยู่เลยนอพยาตัวเย็นเช่นอารมณ์ตัวโกบนอพยาสังเกตเช่นพยาตัวงาลงลงยัดดีไหมสุดเลยพยาก็จะมารู้ที่เข้าไปได้ยาบนอบัสลูกก็มาจะมารู้เนี่ยละข้ามาจะมารู้จงตัวยาเลยยาอาพีแต่ยาวิญญาณรู้ได้ยาวสุดเองแต่จงตัวยายาเลยยาอาพีไม่แค่ไหนบ่เนาะแต่แม่พยาก็จะมารู้ที่เข้าไปเลยแต่เก๋กูที่เข้าไปเลยไอ้ติดโลวิญญาณเนาะแต่ยาวเช่นอาพีจะมารู้ว่าปูโมบิโอพยาโกสังเกตลาเลยพยาปูโมบิโอจะมารู้ว่าพัดด้วยแต่ลาเลยพยาตัดเส้นบาร์เลยสุดเลยบ่เนาะยาหนึ่งลงนั่นเองมานี่นามาแต่เก๋ชิบบาร์เลยสุดเลยหาบ่เนาะโอ้ปูโมบิโอตัดติยาชีรับเฉยๆรู้ถ้าจำรู้จะมารู้เนาะปูโมบิโอพยาสังเกตใจเอาสุดเลยยาวบ่เนาะตัดติขันชินับเฉยบาร์เลยรู้อารมณ์ปูมาทุบไปพิจารณาสิบบาสิอเมนโอเคสรุปจรงดิโลเลปปปปยังเชื่อเนาะสรุปจรงชิมวันจ่าเลยคาลิจันจรงรู้ว่าหูไลฟ์เดย์หัวเฟซบุ๊กดีมาตัวแล้วแต่คาลิจันเนาะน้องเชื่อคู่หลัวเราพี่ดิโลมีพี่เดี๋ยวจังว่าจรงเราส่วนทุเรศแต่ในด้านมันจ่าเลยขามาเลยคุณจรงบลูพี่เลยสรุปจรงรู้
မိသားစုလိုအရင်ခံစားရတယ်နော်သူတို့ဒီလိုပဲထိုင်နေပြီးတော့မှကျွန်တော်တို့စကားဝိုင်းပြောနေတယ်လို့လည်းအရင်ဖြစ်တယ်အဲ့လိုခံစားရတယ်လေနော်ဆိုတော့အားလုံးလည်းဟိုတယောက်တည်းတက်တက်ခိုင်းနေတယ်လို့ပြောခွင့်လည်းရတယ်ဆိုတော့အရင်ပဲနှွေးထွေးမှုကိုကျွန်တော်ခံစားရပါတယ်လို့ဆိုတော့အဲဒီຢာလေးကကျွန်တော်တို့ဟိုတယောက်နဲ့တယောက်ဟိုတိဆောက်ချင်းပေါ့နော်ဒီနေ့ဆရာအယောကကျွန်တော်တို့ဒီမိုတိုလေးပေးထားလို့ပြောကျွန်တော် build up one another ပေါ့နော်ကျွန်တော်တယောက်နဲ့တယောက်တိဆောက်ချင်းရဲ့အကျိုးရလဒ်နဲ့ထိရောက်မှုအရာတစ်ခုကျွန်တော်ဒီကယ်ပဲမြင်ရတယ်ဆိုတော့ခုနကတော့အဲကျွန်တော်အမျိုးသမီးတက်တက်ခံတယ်လို့ပေါ့နော်ဒီဝိညာဉ်တော်နဲ့ပတ်သက်တဲ့အသေးချုံတွေသူပြောတယ်ဆိုတော့ကျွန်တော်ကဟိုးငငယ်ကလေးကလေဒီအရာတွေကိုကျွန်တော်တို့ကဒီဟိုမျက်စိရှိမှမြင်ဘူးတယ်အဲဖြစ်တဲ့ဒီဝိညာဉ်တော်လှူရှားမှုတွေဝိညာဉ်တော်နဲ့ဒီအနာယောဂကုချင်းတွေဝိညာဉ်တော်ထဲမှာပျော်မွေ့ခြင်းတွေကိုကျွန်တော်ဒီလိုငငယ်ကလေးကကျွန်တော်မြင်တွေ့ဘူးတယ်ဒါပေမဲ့ကျွန်တော်တက်တာမှာဒီဩစတြေးလျရောက်ပြီးမှဝိညာဉ်တော်ရဲ့တကယ်လက်တွေ့ကိုယ်တိုင်မိဆန်းခွင့်ကဒီဩစတြေးလျရောက်မှကျွန်တော်ရဘူးတာဖြစ်တယ်ဆိုတော့တော်တော်ထူးဆန်းတယ်เนาะကျွန်တော်ကိုယ်တိုင်ကဒီလိုအတိုင်းအဝိုင်းမှာကျွန်တော်ကျင်လည်ပြီးတော့မှကြီးလာတယ်ဆိုတော့မယုံတာလည်းမဟုတ်ဘူးကျွန်တော်ယုံတယ်ဒါပေမဲ့ကျွန်တော်ဘယ်လိုယုံလဲဆိုတော့ကျွန်တော်လက်တွေ့ပဲယုံချင်တယ်အဲကျွန်တော်ပုံမှန်တကယ်ဖြစ်ဟိုဟိုဘယ်လိုပြောမလဲအတုလားအစ်စ်လားဟုတ်လားမဟုတ်လားဒါမျိုးကိုကျွန်တော်စိတ်ထဲမှာလုံးဝမထားဘူးဒါပေမဲ့ငယ်ကလေးကကျွန်တော်မျက်စိရှိမှဖြစ်နေတဲ့အရာတွေများကြီးပဲဒီမှာရှိတဲ့ညီကောင်မလေးဆိုရင်ယုံအောင်ယုံနိုင်မှာမဟုတ်ဘူးဖြစ်နေတဲ့ဟာတွေလေဝိညာဉ်တော်လှူရှားတဲ့ဟာတွေဝိညာဉ်တော်မျက်မှောက်တော်ဖျံမျက်မှောက်တော်ထဲမှာပျော်မွေ့နေခြင်းတွေပေါ့နော်ခုနကျွန်တော်မျိုးတူပြီးပြောတာဆိုရင်နည်းနည်းပဲရှိသေးတယ်ဒါပေမဲ့ကျွန်တော်ငယ်ကလေးကကျွန်တော်မှအတွေ့အကြုံတွေများကြီးရှိဘူးလေဒါပေမဲ့ခုနကျွန်တော်ပြောသလိုကျွန်တော်ဒီဩစတြေးလျရောက်ပြီးမှတိတ်မကြသေးဘူးနော်အဲ့လိုပြောမယ်ဆိုရင်9နှစ်အတော်သေးမှပဲရှိသေးတယ်ဒီဝိညာဉ်တော်နဲ့ပတ်သက်တဲ့အခြားဘာစကားပြောခြင်းတွေဒီဟိုဝိညာဉ်တော်ရဲ့စကားပြောခြင်းတွေတုတ်ထီခြင်းတွေယူပိုင်ုံပေးခြင်းတွေကိုကျွန်တော်မြင်တွေ့လာတာ9နှစ်တုံးသွင်းမှာပဲရှိသေးတယ်။ဆိုတော့တချို့ညီကိုတွေလက်ဒီမှာရှိလိမ့်မယ်နော်ဝိညာဉ်တော်ရဲ့တုတ်ထီမှုအရာတာဘယ်လိုလဲဆိုတာကိုလေကျွန်တော်ဒီနေ့မှာအဲ့ဒါခုနကျွန်တော်မျိုးတူပြောနေနေကျွန်တော်စိတ်ထဲမှာနိုးစော်လာတယ်။ဟုတ်ချင်မဟုတ်ချင်ခဏထားလိုက်အောင်ဒါပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားခင်ကသုံးပါးတစုဘုရားခင်လေနော်ခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဆိုတော့တန်ရှင်တော်ဝိညာဉ်တော်ကလေပုဂ္ဂိုလ်တကားပုဂ္ဂိုလ်တပါးဖြစ်တဲ့အတွက်ကျွန်တော်တို့ဘလို့ကျွန်တော်ခံယူချက်ကဘလို့ရှိလဲဆိုတော့ကိုတော့ကျွန်တော်ကိုတူတီပါကျွန်တော်စစ်မှန်တဲ့အရာကိုလှုပ်ယူတဲ့အရာကိုကျွန်တော်လုံးဝမလိုချင်ဘူးဟာဆန်တော်လည်းကျွန်တော်မလိုချင်ဘူးဒါပေမဲ့ကျွန်တော်တကယ်တူတီပါဆိုပြီးတော့ကျွန်တော်အမြဲတမ်းဝိညာဉ်တော်လှုပ်ရှားပြီဆိုရင်ကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်စောင့်မျှော်တယ်ကျွန်တော်တူတီမဲ့အခိုက်အတန့်လေးကိုကျွန်တော်အများနဲ့စောင့်မျှော်တယ်။ငယ်ငယ်တည်းကတော့သူ့ဘူးတဲ့အတွေ့အကြုံတွေရှိပြီ။ဒါပေမဲ့တကယ်မီးဆန်းချင်လာတဲ့အဆင့်ရောက်လာတဲ့အခါမှာကျွန်တော်ကလူများတွေရဲ့ force လုံးဝကျွန်တော်မလိုချင်ဘူး။လူများတွေဖြစ်လို့ကျွန်တော်ကရောင်ဝါးပြီးဖြစ်တာကိုလည်းမလိုချင်ဘူး။ဒါပေမဲ့ကျွန်တော်ကိုယ်တိုင်အခြားတော့ပါတာစကားပြောမယ်ဆိုရင်လည်းတကယ်ကျွန်တော်ကိုယ်တိုင်လုံးဝစစ်စစ်မှန်မှန်ကျွန်တော်အဲ့လိုတိုးထစ်ချင်တယ်ဆိုတော့စိတ်ခံစားမှုအများနဲ့ရှိတယ်။ဆိုတော့ကျွန်တော်ဆရာတွေနဲ့ဆုတောင်းခံတဲ့ခါမှာဆရာတွေကလည်းပြောတယ်ကျွန်တော်စိတ်နှလုံးသားကိုဖွင့်ပေးလိုက်ပါတဲ့လွတ်လပ်စွာနဲ့ဟိုရှာတွေမှာစာချုပ်တီးခြင်းလုံးဝမထားနဲ့လို့ပြောတယ်ကျွန်တော်လည်းမျိုးမျိုးဟိုကျွန်တော်စူးစမ်းတာနဲ့မဖြစ်ချင်ဘူးဝိညာဉ်တော်ကသူ့အထိတက်ရောက်ပြီဆိုရင်သူတက်ရောက်ပြီပဲကျွန်တော်အဲ့လိုပဲခံယူရတယ်လေနော်ဆိုတော့အဲခုနကျွန်တော်ပြောသလိုဒီ၄-၅နှစ်အတွင်းမှာပဲကျွန်တော်ရဲ့ဝိညာဉ်တော်ရဲ့ဒီတူတီခြင်းကိုအခြားတော့ပရစကာပြောခြင်းမှအစတပြေးပြေးဝိညာဉ်တော်ရဲ့တူတီခြင်းနေကျွန်တော်ရဲ့နှလုံးသားထဲမှာစကားပြောခြင်းနေအိမ်မက်ယူပါရောအဖေတူတီစကားပြောခြင်းနေတိတ်မကြခင်တော့ဆိုရင်ကျွန်တော်ရဲ့ဒီအသွေးခေါ်ကျွန်တော်စဉ်းစားကြံစီနေတဲ့ဒီအသွေးခေါ်ထဲကနေကျွန်တော်စကားပြောခြင်းအတိတ်တပံခံစားရတယ်ဆိုတော့ခုနကတော့ကျွန်တော်မျိုးလူတက်တည်ခံတယ်လို့ပဲဒီတင်နှမ်းမှာလဲအရန်ထူးဆန်းတဲ့အရာတခုကျွန်တော်ပြန်ကြုံရတယ်အဲ့ဒါဘာလဲဆိုတော့ဝိညာဉ်တော်ကစပြီးတော့လှူရှားနေပြီကျွန်တော်သိတယ်ကျွန်တော်ဂီတာကင်ပြီးတော့ကျွန်တော်ကူးကွယ်နေပြီဝိညာဉ်တော်ကစပြီးတော့အရှင်ကိုပြင်းစွာနဲ့သူအလုပ်လုပ်နေပြီကျွန်တော်မျက်လုံးဖွင့်ပြီးတော့မှကျွန်တော်ဒီလိုကြည့်နေတဲ့အခါမှာလူတွေပေါ်မှာအယံဝိညာဉ်တော်တက်ရောက်နေပြီကျွန်တော်သိတယ်အဲ့ဒါနဲ့ခုနကကျွန်တော်ပြောလို့ရိုးရှင်းစွာနဲ့ကျွန်တော်တက်တာမှကျွန်တော်ဘာလုပ်လဲဆိုတော့ဝိညာဉ်တော်ဘုရားကျွန်တော်ပေါ်မှာတက်ရောက်ပါကျွန်တော်ကိုတူတီပါသူများဖြစ်လို့ကျွန်တော်လိုက်ရောင်တာမျိုးမဟုတ်ဘူးကျွန်တော်ကိုယ်တိုင်စောင့်မျှော်ပြီးတော့မှအဲ့လိုကူးကွယ်နေတဲ့အခါမှာဝိညာဉ်တော်ဘုရားကျွန်တော်ပေါ်မှာတက်ရောက်လာတယ်တက်ရောက်လာတဲ့အခါမှာကျွန်တော်ရဲ့ဒီမေးရိုးကိုလေကျွန်တော်ထိုင်းလို့မရတော့ဘူးအဲ့လိုဖြစ်ပြီးတော့မှအဲ့လိုဒီလိုတုံခါပြီးတော့မှလေဝိညာဉ်တော်ဘုရားကိုယ်တိုင်သူကျွန်တော်အแทမှာနေပြီးတော့မှသူစကားပြောနေတယ်တော့ကျွန်တော်ခံစားရတယ်။အာမင်။ဒါကြောင့်ဒီမှာရှင်ညီကောင်မလေးကျွန်တော်ဒီမှာဒီလိုအပတ်တိုင်းတစ်ပတ်တစ်ခါကျွန်တော်ဒီလိုလောက်တဲ့ခါမှာကိုးကွယ်တဲ့ခါမှာတမန်ကရှန်ကမဟုတ်ပဲနဲ့ကိုးကွယ်တဲ့ခါတိုင်းမှာအော်အသက်ရှင်တော်မူတော့ဘုရားတခင်ကျွန်တော်ပေါ်မှာတက်ရောက်ပါကျွန်တော်ကိုတူးထိပ်ပါသူတက်ရောက်ပြီဆိုရင်တော့
သူဆန်းတဲ့အရာတွေအများကြီးဖြစ်မှာပဲလीเนาะကျွန်တော်ဒီလိုရုပ်တရအခုကျွန်တော်ဒီမှာဆိုရင်ဗီဒီယိုကျွန်တော်ရုပ်ကျွန်တော်မြင်ရတယ်ညီကိုမမအချင်းချင်းကျွန်တော်မြင်ရတယ်အပြင်ပန်းတဲ့ကျွန်တော်ဒီမှာမြင်ရတဲ့ညီကိုမနဲ့ကျွန်တော်ဒီလိုမြင်ရပေမဲ့အတွင်းထဲမှာဘာဖြစ်နေလဲကျွန်တော်မသိဘူးကျွန်တော်ရဲ့စိတ်ကျွန်တော်ခန္ဓာကျွန်တော်ဝိညာဉ်ထဲမှာကျွန်တော်ဘာဖြစ်နေလဲကျွန်တော်မသိဘူးဒါပေမဲ့ဘုရားရဲ့သုတိချင်းဘုရားရဲ့ဝိညာဉ်တော်တယောက်ချင်းရောက်ရှိလာတဲ့အခါမှာထူးခြားတဲ့ဖြစ်စဉ်တွေအများကြီးဖြစ်မှာဖြစ်တယ်အာမင်အာမင်ဒါကြောင့်ကိုးကွယ်တဲ့ခါတိုင်းမှာကျွန်တော်တို့တမယိုးကြမကိုးကွယ်ပါနဲ့ဖခင်ကိုကျွန်တော်တို့တုတ်ထီချင်းကိုခံယူပါဝိညာဉ်တော်တယောက်ချင်းကိုကျွန်တော်စာငတ်ပါအဲ့လိုနဲ့သွားမယ်ဆိုရင်တပတ်တခါကိုးကွယ်တဲ့ခါတိုင်းမှာဖခင်ကိုကျွန်တော်ဆက်သွယ်တဲ့ခါတိုင်းမှာထူးခြားမှုတွေရှိမှာဖြစ်တယ်အာမင်ကျွန်တော်မမြင်ရပေမဲ့ကျွန်တော်တို့စီးပွားရေးကျွန်တော်ပညာရေးခုနတော့ဆိုအန်တီတက်တေခံတယ်လို့ပဲလမ်းနေရပွင့်နေတာကျွန်တော်ကိုးကွယ်ခြင်းနဲ့မှကျွန်တော်မသိပေမဲ့ဖခင်ကရှင်းလင်းပေးနေတဲ့လမ်းဖွင့်ပေးနေတဲ့အရာတွေအများကြီးကျွန်တော်တက်တာတိုင်းမှာရှိတယ်ကျွန်တော်ဒီမှာကျွန်တော်ကိုခန္ဓာဆိုရင်ဒီလိုရှိတယ်ဒါပေမဲ့အတွင်းထဲမှာဦးကလီစာရီထဲမှာကျွန်တော်အတွင်းထဲမှာဖြစ်တည်နေတဲ့အရာကျွန်တော်မသိဘူးကျွန်တော်ဆိုရင်အခုဒီမှာနေတာဘလောက်တော့ကြာပြီလဲငွေကြေးရအခုပဲကျွန်တော်တကားမှစစ်ဆေးမှုတွေလည်းဘာမှကျွန်တော်မလုပ်ဘူးပြီးခဲ့တဲ့အခေါက်တော့ဆိုရင်ဒီအချင်းချင်းကတက်တက်ခံနေစစ်ဆေးတဲ့ခါမှာအော်မျိုးဆိုးရင်မရှိပေမဲ့နောက်ဆုံးမှာဘာ result မှဟိုမကောင်းတဲ့ result မရှိပေမဲ့ဘုရားတခင်ကအကောင်းဆုံးနေမဲ့ပြင်ဆင်ပေးထားတာဆိုတာတက်တက်ခံတာကျွန်တော်ကြားရတယ်ဒီမှာရှိရင်ညီကောင်မကျွန်တော်အတွင်းထဲမှာကျွန်တော်ဘာဖြစ်နေလဲကျွန်တော်မသိဘူးကျွန်တော်စိတ်ဝိညာဉ်ထဲမှာကျွန်တော်ဘာဖြစ်နေလဲကျွန်တော်မသိဘူးဒါပေမဲ့ကိုယ်ပဲတဲ့ခါမှာဝိညာဉ်တော်တက်ရောက်တဲ့ခါမှာဘုရားရဲ့တုတိချင်းရှိတဲ့ခါမှာလွမြောက်ခြင်းနဲ့လမ်းပွင့်ခြင်းနဲ့အများကြီးရှိတာဖြစ်တယ်အာမင်အာမင်ဒါကြောင့်ရောက်စီတော့ကျွန်တော်အားပေးခြင်းနဲ့ကိုးကွယ်တဲ့အခါမှာကျွန်တော်တို့တခါတလေစိတ်မပါသလိုဖြစ်လိမ့်မယ်တခါလေကျွန်တော်တက်တာထဲမှာအစင်မပြေတဲ့နောက်ခံနဲ့အများကြီးရှိလိမ့်မယ်ဒါပေမဲ့အဲ့ရတဲ့အကုန်လုံးချန်ထားပဲဖခင်ကိုးကွယ်တဲ့အခါမှာဝိညာဉ်တော်ဖခင်ကျွန်တော်ပေါ်မှာတက်ရောက်ပါကျွန်တော်ကိုတုတိပါကျွန်တော်ကိုပေါ်မှာဖခင်ရဲ့ဝိညာဉ်တော်တက်ရောက်ခြင်းရှိစေပါလို့ကျွန်တော်ကိုယ်တိုင်အခွင့်ပေးတဲ့အခါမှာဖခင်ရဲ့တုတိခြင်းဝိညာဉ်တော်တက်ရောက်ခြင်းရှိတဲ့အခါမှာကျွန်တော်တက်တာမှာထူးခြားမှုတွေရှိလာမှာဖြစ်တယ်အာမင်အာမင်ကိုးကွယ်တဲ့အခါတိုင်းမှာကျွန်တော်တက်တာအထဲမှာတကယ်ပဲလွမြောက်ခြင်းကိုပေးနိုင်တာကကျွန်တော်ကိုးကွယ်တဲ့ဖခင်သခင်ဖြစ်တယ်လို့ဒုတိယကတင်တဲ့ကျွန်တော်ဖြစ်တယ်ကျွန်တော်တို့ကအခွင့်မပေးဘူးဆိုရင်ဖခင်ကကျွန်တော်ပုံမှာဘာမှလုပ်မှာမဟုတ်ဘူးဖြစ်တယ်အာမင်အမြဲတမ်းကိုးကွယ်နေပေမဲ့လည်းကျွန်တော်တက်တာမှာဘာမှထူးခြားမှုမရှိဘူးဆိုရင်ကိုးတက်တာကိုစမ်းစစ်ပြီးတော့မှဖခင်ကိုကျွန်တော်နေရာတကယ်ပေးပြီလားကိုးကွယ်ရင်းနဲ့ကျွန်တော်တက်တာမှာဆုံးရှုံးနေတဲ့တက်တာမဟုတ်ဘဲကိုးကွယ်တဲ့အခါတိုင်းမှာကျွန်တော်တက်တာမှာလွတ်မြောက်မယ်ဖခင်ကောင်းကြီးခံစားမယ်ဖခင်ဖွင့်ပေးတဲ့နီးလန်းတွေအများကြီးနဲ့ကျွန်တော်တက်တာမှာရှောက်လန်းနိုင်မယ်အသက်တာတွေဖြစ်မယ်ဆိုတာကျွန်တော်ယုံကြည်တာဖြစ်တယ်အာမင်နာမကျန်းခြင်းတွေလည်းနာမကျန်းခြင်းတွေအားလုံးနဲ့ကိုးကွယ်တဲ့အခါမှာအားလုံးထွက်ပြေးပြီးတော့မှဖခင်ရဲ့အစားထိုးပေးတဲ့အသက်တော်ခွန်အားတွေကျွန်တော်တက်တာထဲမှာလက်တွေ့ခံစားရမှာဖြစ်တယ်အာမင်ကိုးကွယ်တဲ့အခါမှာကျွန်တော်တက်တာမှာမမျော်လင့်နိုင်လောက်အောင်ဖခင်ရဲ့ကောင်းခြင်းမင်္ဂလာတက်တဲ့တရားကျွန်တော်တက်တာမှာတက်ရောက်လာမှာဖြစ်တယ်အာမင်ဒါကြောင့်ကိုးကွယ်တဲ့အခါတိုင်းမှာဖခင်ကိုလွတ်လပ်စွာနဲ့ကိုးကွယ်ပါပြီးရင်သူ့ကိုယာနှုံးပြည့်နေရပေးဝင်တော့ဖခင်ယာနှုံးပြည့်ကျွန်တော်ပေါ်မှာတက်ရောက်ပါကျွန်တော်ကိုတကယ်ပဲတိုးထိပ်ပါစစ်မှန်တော့ဖခင်နှုတ်တိုးထိပ်ခြင်းကိုကျွန်တော်ခံစားလိုပါတယ်ဆိုပြီးတော့အမြဲတမ်းသိုးဝင်ပြီးတော့ဖခင်ရှိတော်မှာကျွန်တော်ချင်းကကြရအောင်လို့ရောက်စီတော်ကိုတက်တည်ခိုင်းနေခွာပေးခြင်းတော်များလို့ဖြစ်ပါတယ်ဖခင်ရှင်ကောင်းကြီးပေးပါစေအာမင်တဲ့တဲ့မှာခံစားရတာပေါ့နော်ဒီတစ်ပတ်နှုတ်ကပတ်တော့အဖြစ်အထူးခံစားရတဲ့ဟာတော့တခုတော့ရှိတယ်ဒါအနေနဲ့ကြပ်ပိုက်တွေတော့မပြင်းစင်သားဘူးဒါပေမဲ့ဒီတဲ့မှာခံစားတဲ့ဟာအနေနဲ့ပြောရတော့မှာပေါ့နော်ဆိုတော့ကျွန်တော်တို့ခဏပြောလို့ကုသဝေးတို့ပြောတော့လို့ရှိကကျွန်တော်တို့ထား၍လူချင်းတဲ့ဟာတွေပဲမို့ကျွန်တော်တို့ဝိညာဉ်တို့ဖျားကိုထား၍လူချင်းနေဆိုတဲ့ဟာတွေပဲတချင်းလေးဆိုတယ်ဝိုးလေးဝိုးခံတာပေါ့နော်ကျွန်တော်တို့ထရဲ့ကုလိုကိုထလူချင်းနေမလူချင်းနေလို့မရှိတော့ဘူးတင်နေဒီမှာဝိညာဉ်တို့ဖျားကိုမလူချင်းနေလို့ထရှိမယ်လို့တော့မထင်ပါဘူးဆိုတော့ကျွန်တော်တို့ထလူချင်းနေထရဲ့လူချင်းနေထရဲ့တိချင်းနေဒါပေမဲ့ကျွန်တော်တို့ဒီတစ်ပတ်ကျွန်တော်တစ်ခါစဉ်းစားမိတဲ့ဟာရောကျွန်တော်တို့အမမထီပြောမိတဲ့ဟာရှိတော့ပေါ့နော်ကျွန်တော်တို့မပြောခင်မှာစိတ်ကနဲ့အရင်ကတ်တတ်မိတဲ့ဟာငါတို့စိတ်ကနဲ့စိတ်ထဲကနဲ့ကတ်တတ်လို့မိတဲ့ဟာရှိပါကျွန်တော်ဥပမာကျွန်တော်တို့ဥပမာပြောမယ်ဆိုတော့အင်တအင်ရှိပြီဆိုတော့ကျွန်တော်တို့အင်တအင်ဆိုလို့လောက်ပြီကားတစည်းအတိတစည်းရပြီဆိုတော့အခုလောလောဆယ်ကအတိတစည်းရပြီဆိုတော့ကျွန်တော်နောက်ထပ်ကားမဒလောဆယ်မလူချင်တော့ဘူးဥပမာအဲ့လိုမျိုးပေါ့ကတ်တတ်မိတဲ့ဟာရှိပါဆိုတော့ကျွန်တော်တို့အမမတီပဲပြုံးမိတာရှိပါတယ်ဆိုတော့ဒါဝေးရဲ့ခွဲ့ဖလားကိုကျွန်တော်
sin la mi da wi khwe phlan ga shan ne de lo pyo de kha ma shan ne de lo pyo de kha ma shan pi ma yat tat twa da ma wo to a mye da sin sin ne de ha shi to shan ne de ma sin bu su do ma shan naw wo di tai nyi ne lo do khwe de khwe ma chano do ye the me su do ye the ma tha tha ma the do su do to a ye ga do nyi twa bi ma shan naw wo di tai be nyi twa bi da me tha long the ne to ya da to a shan papo shabi ma shan thwet nei lo chuno lo chuno do ai di shan thwet phu de kha de le ja do sait ga do lu chin nei shan thwet de chuno khwe phlan shan nei de lo chuno do wu khan nei be me ho ma tei si ma do chuno do akat tan lo mi de ha shi ba chuno do si the ma da law su chin ma lu law bi a po ma chuno pasan da law je wa yi lu law bi su de ha chuno do kat tan mi de ha shi lo ba no so do tama haung ma dai ma chuno pha pha de kha ma tama haung tama ya su e duriya sa ma la wa musuma ta na yao shi bi ma tu ta na yao wo a jwe ne tei me tu yao cha te do bi so do chang pai do ma sha do so do tu wa prophet ga a phi prophet elijah la elisha la a phi tu go prophet si ma la taung ba do prophet ga tu inina chin u di nga tha u di nga le kha ma तो उलु दिङा थारे उलु दिङा बिमा सि लाङ थेले खमा प्रोफेसर सि लाङ थेले खमा इनखा तगा पेबि सि लाङ थेले खमा तोतामी लाङ थेले खमा एमा चापया तखु वा बा ब्योले सेदो तोता उ तो मेगा खैना नाथा उ तखु युला के उ लु ब्योले खमा तो मे खैने छिमा सिगा सिनसि नेले सिगा तो मया तते उ सिया तो सिनसि नेले दबेमे तोता အမေဦးလူဦးအလုမရှိတော့ဘူးပြောတဲ့ချိန်မှာပြောတာနဲ့စီကရက်တက်သွားပြီလို့ပြောတာစီကတော့နောက်ထပ်မလာတော့ဘူးစီကရက်သွားပြီလို့ပြောတာဆိုတော့ကျွန်တော်တို့ပါဇာပြီးပြောလိုက်တဲ့ဟာဟောရက်တက်သွားတော့ဘောနော်ကျွန်တော်တို့ခဏလို့သူ့မေဦးလူဦးအလုတခုယူလာပါလို့ပြောတဲ့ခါမှာစီကတော့မရက်တဲ့ဘူးသူကတော့ဆင်းဆင်းနေသေးပဲဒါပေမဲ့သူတာအမေဦးလို့ဦးအလို့မရှိတော့ဘူးဆိုတဲ့ခါမှာဆီကတော့မလာတော့ဘူးပြီးသွားပြီပြီးသွားတဲ့ခါမှာသူတို့ဆီရဲ့ပြဿနာကအဲ့မှာသူတို့ပြဿနာအဲ့မှာပြီးသွားပြီပေါ့နော်ဆိုတော့အဲ့ဒီရာကိုကျွန်တော်ဆင်ချင်မိတာပေါ့နော်ဆိုတော့ကျွန်တော်တို့အကြာကြီးတော့မပြောတော့ဘူးဆိုတော့တခြားကြပိတ်တယ်အများကြီးရှိပါတယ်ဆိုတော့ကျွန်တော်တို့ခွဲဖလန်းရှာနေတယ်လို့ကျွန်တော်တို့လူချင်းတဲ့ဟာတော့ဝူခံတဲ့ချိန်မှာတော့ဝူခံပဲတခါလေလေကျွန်တော်တို့စိတ်ထဲကနဲ့ကတ်တက်မိနေဟာပေါ့နော်အကတ်တက်လုံးမိနေဟာကိုကျွန်တော်တို့ရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးမဖြစ်ဖို့ကျွန်တော်တို့ဝိညာဉ်တော်ကိုထလူချင်တယ်ဖရားပြုတ်မဲ့အမှုဟာကိုရှန်ထွက်ဖို့လိုတာပေါ့နော်ဟိုပတ်စာတစ်ထဲတွေကကြတော့1 billion ဆို2 billion လူချင်တယ်အဲ့လိုမျိုးပေါ့နော်သူတို့ကတော့အဲ့လိုရှိတယ်ငါတို့ကြတော့အဲ့လိုမျိုးမဟုတ်ဘဲနဲ့တစ်ခါလေပြုံးမမိနေတာရှိပါဘူးနော်အမမတိပြုံးမိနေတာပေါ့နော်ငါတို့လောက်ချမ်းတိုင်လူလောက်ပြီဆိုတဲ့ဟာပေါ့နော်ဆိုတော့ခဏကြံပိုက်ရအဲ့လိုမျိုးဆိုတော့ငါတို့ပါဇာပြိုးတဲ့ခါမှာသူကရက်တက်သွားတာဘုရားနောက်ထပ်မလုပ်တော့ဘူးဆိုတော့အဲ့ဒါကိုကျွန်တော်စီချင်မိတော့ဗောနော်ဆိုတော့ကျွန်တော်တို့ခွဲဖလန်းရှောင်ဖို့အမြဲတမ်းဒါဝေးခွဲဖလန်းကြတော့သူကတော့ရှာနေတယ်ဆိုတော့သူတုံးနေလေမတုံးရင်လေသူကရှန်ထွက်ဖို့အမြဲတမ်းပြီးရှောင်ဖို့လိုတော့ဗောနော်ဆိုတော့ကျွန်တော်တို့ဝိညာဉ်တော်ကိုလည်းအမြဲတမ်းဝိညာဉ်တော်တခြားငါတို့အမှုတော်မှာတကုတ်ကုတ်ဖရားအမှုမှာတုံးလေဖြစ်တယ်မတုံးလေဖြစ်တာအမြဲတမ်းရှန်ထွေးဖို့ပေါ့နော်အမြဲတမ်းပြီးရှောင်ဖို့လိုတယ်ဆိုတဲ့ဟာကျွန်တော်စင်ချင်ပြီလို့အဲ့ဒါကျွန်တော်တို့တခါတလေအမတ်မထီမပြုံးမိဖို့ပေါ့နော်အဲ့ဒါကိုစင်ချင်မိတယ်ဆိုတဲ့ဟာကျွန်တော်အနည်းငယ်တိတ်တိတ်ခံချင်တယ်အရောက်စီတဲ့ပြီကောင်းကြည့်ပေးပါစေအမေကနာနောတိတ်တိတ်ခံတဲ့အခါမှာကျွန်တော်တကူတတိရမိတယ်မှန်တယ်နော်ဖရားကျွန်တော်တို့မကတ်တမ်းမိစီဘူးရမှန်တယ်အရန်အရေးကြီးတယ်ပေါ့ကျွန်တော်အဖေအမေပေါ့အဖေအရလုံးမဟုတ်အမေကဘာပြောတတ်လဲဆိုတော့အဲနက်စီပေါ့နော်စောက်တော့ရှိရပါပြီအဲ့ဒီပုံမှာကျွန်တော်ငါတို့ကကျင်တတ်ဖို့လိုတယ်ပေါ့နော်ငါတို့အမေကအဲ့လိုပဲဝေခံတာဖြစ်တယ်ဘာသူတို့ကဘာစိုးရင်လဲဆိုတော့အများကြီးရှိလိုက်ဖျားနဲ့လမ်းလွေတွားမှာစိုးတယ်အဲ့လိုမျိုးသူတို့ခံကြရဒါနဲ့ကျွန်တော်တို့ကအမြဲတမ်းသုံးသေးတယ်ငါသားတို့ရှိတဲ့အရာပေါ်ရောက်ရေးပါရှိတဲ့အရာပေါ်တော့ကျင့်တတ်ပါเนาะအဲ့လိုမျိုးပေါ့เนา
အမေအဲ့လိုပြမြင်တဲ့ဝခံတဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်တော်မိတန်းစုကလည်းဆင်းရဲသွားတယ်ဆိုတော့မရှိဘူးဒါပြခဏပြောတယ်လူလူလူလောက်ယုံပဲအဲ့လိုမျိုးပေါ့နော်နဲ့တိုင်းလူလောက်ယုံစံနေလဲလူလောက်ယုံပဲရှိတယ်ပူမရှိဘူးသူမြောက်ပေးနေတဲ့အစ်စ်ပေါ့နော်မဖြစ်လာဘူးအဲ့ဒီအရာကျွန်တော်ကတော်တော်ရောမသိသေးဘူးဒါပြကျွန်တော်ဒီဝိညာဉ်တော်ဖရာတခင်ကိုတကယ်ဒူးတဲ့ဘူးတဲ့ကိုယ့်ကိုယ်ကိုတွေ့ပြီးတော့နောက်ဘက်တော်လဲကိုယ့်ကိုနားလေလာတဲ့အချိန်မှာပဲကျွန်တော်အဲ့ဒါစင်ချင်မိသွားနော်ကျွန်တော်အမေပြောတဲ့အတိုင်းပြောတဲ့အတိုင်းဖြစ်တယ်ဒါပဲဆင်းရဲသွားတယ်ဆိုတာမရှိဘူးကျွန်တော်မှနော်ဒါပေမဲ့ရှန်ထွက်တယ်ဆိုတာကနော်ဘောနော်သူမြောက်ပေးကန်းနိုင်တဲ့အထိဆိုတာလည်းမဖြစ်ပြန်ဘူးတော့ကျွန်တော်မိသားစုကအမေဝခံတဲ့အတိုင်းဒီလိုဖြစ်လာတာဗောနော်နောက်တစ်ယောက်ကဘယ်သူပေးရမလဲဆိုတော့ကျွန်တော်ညီကိုဂျယ်မိုင်းယားကိုကျွန်တော်နှုတ်တက်တက်ခံချက်ကိုကျွန်တော်ဆက်လက်နားထောင်အောင်ဂျယ်မိုင်းယားကိုကျွန်တော်လက်ခုပ်တီးပြီးကြိုဆိုရအောင်encourage လို့ပြောခေါ်အပ်ပြီးမှဒီစကားကိုပြောတာကျွန်တော်အရင်ထည့်တယ်ပြီးတော့ဟိုဆရာဒါဝေးကြီးဟန်ဒီစီပြောတာတော့ပြောတာဒီ they all different ဟိုအကောလုံးမတူကြဘူးဒါပေမဲ့သူတို့သူ့နေရာမှာအရင်သူ့နေ line မှာအရင် power ရှိတယ်သူတို့မှာအရင်သင်ယူဆရာရှိတယ်ပြီးတော့ power အကောလုံးရှိတယ်ကျွန်တော်နားထောင်နေကျွန်မအာဝင်းရင်ပြန်လာကြည့်အာကျွန်တော်ရဲ့ online အာလူကပြောပြောလမ်းမတူတဲ့ချိန်မှာဒါပေမဲ့လမ်းမတူလဲကျွန်တော်ဘာလို့ဟာအဆူကူလုံးလုံးနိုင်တယ်ဆိုတော့ကျွန်တော်မြင်တယ်ဒီဒီတော့မျိုးမျိုးရှိတယ်ဒါပေမဲ့ဘယ်လိုအဆူကူလုံးလုံးနိုင်မလဲဘယ်လိုဖျားကိုအကြည့်ပြီးတော့အကြည့်မတူတဲ့လူကိုအဆူယုံပြီးတော့ဘယ်လိုငါတို့ဖျားကိုရှင်းခွန်လို့ရတယ်ဖျားလုံးလုံးကိုလုံးလုံးရတယ်ဆိုတော့ကျွန်တော်မြင်ရတယ်ဒါကြောင့်အဲ့ဒီဒီအနေပြည်ဒီကို respect ထောက်လဲဖရားမှာတော့ပုံကျွန်တော်ကိုလည်းပြောတယ်လေးစားတယ်အဲ့ဒီဒီကိုဒါကြောင့်ကျွန်တော်ကဒီလိုမျိုးလဲဆိုကျွန်တော်အရင်စာဖတ်တယ်မမောင်းရင်ဟုတ်တယ်ဒီချင်းဒီ born again ရပြီမှာအရင်လေးလာတဲ့လူတယောက်ပြစာတော့မတတ်ပါဘူးဒါပေမဲ့အရင်လိုအပ်တယ်ဆိုပြီးမှစာရင်ဖတ်တယ်နားလေအောင်အပြည့်ကိုရှာတယ်ဒုတိယပါလုံးမျိုးဘာဖြစ်လို့မပြောရလဲဆိုတာဒါမျိုးကကျွန်တော်အရင်ဒီလိုမျိုးဟာခွင့်ရှာအရင်ချက်တယ်ဒါတော့ဒုတိယကဘာလို့တယောက်ဖြစ်ခိုင်တာလဲဘာလို့တယောက်တုံးရဲ့ချင်းမရှိဘူးလားဆိုတာဒီလိုမျိုးကကျွန်တော်ဖျားအောင်ဝင်ချာတင်ခိုင်တာမလို့ဖျားဘာဆိုတော့ဘာလို့ဖျားတာလို့ဆိုတော့ဒီလောကမှာပြဿနာရှိတယ်ဆိုရင်အဲ့ဒီပြဿနာကိုဖြစ်တတ်ဖို့လိုအပ်တယ်ဆိုတော့ကျွန်တော်စားစားကနေဘာလဲဒီလိုတော့ယေရှုကိုကြည့်တဲ့ဆိုမှယေရှုကဒီလောကမှာနေတဲ့ချိန်မှာပြဿနာကြီးတဲ့ကလုံးဖြစ်ရှင်တယ်လေဖြစ်ရှင်သွားတယ်ယေရှုကစာတနာကလုံးပြည့်စည်လိုက်ရောပြစာတနာတော့ကလုံးပြည့်စည်တဲ့နိုင်တဲ့မြတ်ကလုံးပြည့်ပြီးတော့ယေရှုပြန်လာယေရှုကတော့စာတန်ပြည့်စည်ခိုင်းတော့ယေရှုကကလုံးချင်းချင်းတယ်လေဒီလိုကျွန်တော်တွေ့တဲ့ချိန်မှာအော်ငါတို့ကယေရှုကငါတို့ကိုသူ့ချက်ငါတို့ကိုအလုပ်ကိုအများကြီးလုပ်ခိုင်းဖို့ငါတို့တာဝန်ပေးထားတယ်သူ့အားနဲ့သူ့ဝင်းနဲ့ငါတို့ကအလုပ်အများကြီးရှိတယ်ဆိုတော့ကျွန်တော်ကဒီလိုမျိုးကျွန်တော်တို့ဒီပိုင်းချက်မှာအားတန်တယ်ဟိုဒီလိုမျိုးကိုလူငယ်တယောက်ကြီးအဲ့ဒီဈာန်စာပါတယ်ဘာသူ့ရဲ့ရင်းကြီးလဲဆိုတော့ကျွန်တော်လည်းကလူအများကြီးရှိလာတယ်လူငယ်တွေလည်းငါ့ကိုအပိလေလို့အထူးသဖြင့်ကျွန်တော်ရဲ့အမျိုးသမီးပေါ့မရဲ့ backup ကျွန်တော်ကမားတယ်ဆိုရင်တော့မမှန်ဘူးဆိုတော့ဟိုသူကဘာလဲအာမနာဘူးလို့တော့ဟောပြောပလိုက်တယ်ကျွန်တော်ရောက်တာဒီလိုလို့တော့ပြောတာမကောင်းဘူးဆိုတော့ဒီလိုပြောတဲ့ဆရာအတိတ်ကကျွန်တော်လည်းဟာဟုတ်တယ်တော့ I'm sorry ကျွန်တော်မလုပ်တော့ဘူးဒီလိုမျိုးမနေရဘူးဆိုတော့ now fix တယ်လေဆိုအဲ့ဒီဥစ္စာဘယ်မှာ twice ရင်းရဲ့ဆိုတော့ဒါဝိလေ King David ဒါဝိဟာprophet Jonathan ကပြောတဲ့စကားလုံးကိုကြည့်တယ်လေကွာအဲ့ဒီ prophet king နဲ့သူကသူကသူက prophet David ကဟိုအပေါ်ပြောပြတာပေါ့နော်အလူတယောက်ကဒီမှာကလုံးပြီတော့မှာပေါ့ temple နဲ့ဒါနဲ့ဟိုသူအကြောင်းပြောတော့တစ်ခေတ်ကသူအများကြီးရှိတယ်ဒါပေမဲ့ဟိုတယောက်ကသူတကောင်ပဲရှိတယ်ဆိုတာဒီလိုမျိုးပြောပြတဲ့အချိန်မှာဒါဝိယ
ဒါဆိုမကောင်းဘူးလေအဲ့ဒီလူကိုတိုက်ရမယ်ဒီဥစ္စာကမကောင်းဘူးပြန်လို့ရမယ်ဆိုပြီးမှဒါဝေးရပြောတယ်လေပြောတဲ့ချိန်မှာဒါ prophet တူကိုပြောတယ်လို့တော့သူကမသိတဲ့ချိန်မှာဒါပေမဲ့နောက်မှာ prophet ကဒါဟာမြင်ပဲ is you ပြောတဲ့ချိန်မှာအမဆိုတော့အခုလူနဲ့တော့လည်းဆိုတော့ king လည်းဖြစ်တယ်ငါကြည့်တာဒါ prophet ကိုသူတတ်မှာပဲငါတို့ကခုတတ်မှာပဲပါစနောအပြင်းမှာတင်းမပေါ့ဒါပေမဲ့ဒေးဗစ်ရဲ့စိတ်နှလုံးကိုကျွန်တော်ရင်းမြစ်ရဲ့ဆက်မှာအာသူနောက်တရရနောက်တရပြတော့ပါစနောမလည်းအော်ဒီလိုမျိုးလူငါတို့ဘဝမှာလိုအပ်တယ်ဆိုတာကျွန်တော်ရင်းမြစ်တာပေါ့အခုလောလောဆယ်တော့ကျွန်တော်ရဲ့အနည်းဆုံးအမျိုးသမီးပေါ့တော့ကျွန်တော်ရဲ့မိန်းမပေါ့ဒီလိုမျိုးပြောတာချင်မဟုတ်တချို့ပါစတာဒီအင်္ဂလိပ်လူလဲပြတော့ဒီကဂျူးကယူကျလူယူနေဒီဒီလိုမျိုးသူတင်ရဲ့ကျွန်မချင်းဒီပြေးရဲ့ကျွန်မငါလဲဒီလိုပြေးရဲ့ဆိုအရန်ဝန်တာတော့ဘောနောကိုရဲ့အဖြစ်ကိုမပြောရဲကြဘူးလေကျွန်တော်အမားတယ်ဆိုတော့မားတယ်ဆိုတော့ပြောတဲ့လူကကျွန်တော်အရန်ကြိုက်တယ်ဒါမှကျွန်တော်လဲတိုးပြနိုင်တယ်ဆိုတော့ကျွန်တော်မြင်တယ်ဒါကြောင့်ငါတို့လဲဘဝမှာဟာသူများကိုရဲ့အဖြစ်ကိုကိုရဲ့မမှန်တဲ့တာနဲ့လို့တယ်ဆိုတော့တကယ်ရင်းရင်းစစဲနဲ့ပြောတာပြောရတဲ့လူကိုအရန်လိုအပ်တယ်ဆိုတော့ကျွန်တော်ဟာညူရာဘောနောဒါဆိုအဒီလိုမှာငါတို့လည်း grow up လုပ်ဖြစ်မယ်ဆိုတာကျွန်တော်ဘဝမှာဒီလိုပေါ့သူကကျွန်တော်တို့စာရီဖတ်တဲ့ဆိုတာဒီလိုမျိုးလည်းဆိုမှာပြေတနာကိုအများကြီးရှင်းတဲ့စိတ်ရှိတယ်လေဘာလို့လူတွေကပြေတနာဖြစ်တာလဲဆိုတော့ငါတို့ကဖရားဝိပြေးတယ်မပူနဲ့invite me into your life put me to in your heartဒီ center ရောငါတို့ issue ကိုစဉ်းလုံးထဲမှာဝင်ရငါတို့အနေနဲ့အစားမစင်တော့အခုဒုက္ခရောက်လဲအဲ့ဒီဒုက္ခငါတို့ပြဿနာမလုပ်ဘဲနဲ့အဲ့ဒီဒုက္ခနဲ့ခရားငါတို့ကိုသင်္ခါစာသင်္ခါနဲ့လုပ်ကျွန်တော်မြင်တယ်လေဆိုတော့ဒါတော့ဟောပါစာပြောဟိုတော့လည်းငါပြောပြီးအော်ဂျာမိုင်းဤ have problem ရှိတယ်ဆိုရင်တော့အဲ့ဒီ problem ကနဲ့ခရားကိုခရားနင်းကိုခုခုသင်္ခါချင်တာပဲဒါဆိုမင်းဘဝမှာတိုးတက်ခြင်းလဲဆိုတော့ပြေတနာကိုပုံမှန်ဗါလေညောင်းနေပါလို့ဟောပြောတယ်လေအဲ့ဒီပြေတနာကိုမောင်းနေလေလေမြတ်ဖရာနာမနဲ့ဖြစ်စင်းနိုင်အောင်မြတ်ဖရာကိုဖိတ်ခေါ်လာမယ်ဒီလိုမျိုးဟောခေါ်အားပေးတယ်လေဒါကအရာခေါ်အားရတော့ဒါကြောင့်ငါတို့လူတိုင်းဟာဒီလောကမှာပြေတနာမရှိဘူးဆိုတာမရှိဘူးလေလူတိုင်းမှာပြေတနာရှိရဲ့ဆိုမှကျက်တနာကိုကျေတော့မှာငါတော့ရှောင်လို့မရတဲ့အကြောင်းကျက်တနာကိုငါတော့ expect ကျက်တနာကိုကိုမိသားစုထဲမှာကိုဒီထဲမှာဖိတ်ခေါ်ပြီးတော့အဲ့ဒီကျက်တနာကိုယေရှုနာမနဲ့ငါတော့ချင်းချင်းတပ်ဖို့အရန်လိုအပ်တယ်ဆိုတာကျွန်တော်ကဒီလိုမျိုးရေးပြီးတော့အဲ့ဒီဒီမှာအဖေအစ်ကိုတမားဒီစမှာလဲကျွန်တော်ကကိုကိုကြည့်ရကျွန်တော်ကဘာမှတော့မဟုတ်ပါဘူးဒါပေမဲ့ကျက်အဒီနေလဲသခုပြည်နေတာဆိုတော့အမတို့ရဲ့အပြည့်ဟာရကြီးတယ်အပြည့်ဟာရကြီးတယ်တော့ဒီလောကရဲ့အပြည့်ဟာရကြီးတယ်ဒါပေမဲ့အရာရဲ့ချင်းမျိုးတော့ရကြီးပြောမတို့အပြည့်ထက်ရဲ့ချင်းမျိုးတော့ကြီးပြောအာဆိုပြီးတော့အာ so thank you lord ပြောရတယ်ဒါတော့ဒီလောကမှာခုနကဆရာအကြီးလည်းပြောနေဟောဗမာဒီဟောနိုင်ငံခြားဒီဟောစစ်တာရကြီးတယ်တော့တော့ပြေတနာကြီးကငါတို့မြင်တဲ့အချိန်မှာအရန်ကြီးတယ်ဆိုတော့ယေရှုရဲ့ချစ်အချစ်ကိုပြန်ပေးတဲ့အချိန်မှာငါတို့ဒီလောကရဲ့ပြေတနာဖက်ဒီရဲ့ချစ်ချင်းမေတ္တာကိုပို့တည်တယ်ဆိုပြီးမှငါတို့ဒီလိုမျိုးရည်ရွယ်ချက်ဆိုတော့ငါတို့စိတ်ဟာမချမ်းသာပဲမနေနေမလားချမ်းသာပဲဘာဒုက္ခလည်းရောက်ဖြစ်ဖြစ်ဖြစ်ရှင်းနိုင်တယ်ဆိုပြီးမှငါတို့စိတ်ထဲမှာရှိတယ်ဆိုတော့ကျွန်တော်ကနည်းနည်းခေါ်အားဒီစင်တယ်ပြီးတော့ဒီလောကမှာငါတို့လည်းနေမကောင်းဘူးဆိုတဲ့မှာဘယ်သူကိုသတိရတာလဲဒေါက်တာကိုသတိရတယ်ဒါကြောင့်ဒေါက်တာအတင်လို့ငါတို့ကိုဖြည့်ရှင်းလုပ်ပေးတယ်လေငါတို့ရဲ့စေကူပေးတယ်သူဖြည့်ရှင်းပါလို့လေအဲ့ဒီတလို့ဝိညာဉ်မှာအားမရှိတဲ့လူခရီးဖက်မှာအားမတန်တဲ့လူကနေနဲ့ငါဘုံငါတို့ကိုဖြည့်ရှင်းရမယ်သူတို့စင်ကျေတနာကြီးရှိတဲ့ဆင်တော့မတော်အာတော့ဖြူရှင်ဖို့မတော်ဆင်းလုံးကိုအရန်ဘာလဲလောက်ချ
If someone has a problem, Lubia problem or Cynthia, Jeremiah, I am a labiro, as a labiro, now you will look at it. We're gonna talk about how to grow up. I have a lot of things to do through God. My mission across the Logama. That's a lot of love. Mati, a home of the Mutinsi, Paya, Maro, a family. I gave it Paya and Ludo, the Lomaroa, a temp machine boots for no. Maro, Mati, Tindema, Payare, Mason, Tindema, Sonyare, don't come without Tindema, you are Eddie Oza, Paya, Eddie Gane, Latima. He is after my heart, look at the Tema, me, Domaha, Janaga. But so Sakaloha, I am deeply, I am newly. David, I am soaking there, looked up in there. Not so much. David, Tanoya, Malone Dog, or Church in there, Timon Malone Dog, or Midnight Lights in there. Shots in that part of the there, so demand now. I don't know,
Hey, Nico, Jeremiah, Yanchisu de Marelo. No, thank you so much. Yeah, Kuna, General, but do I move like you? General Neo Tuija, no? Now, General Bure. Jeremiah Ga, Majakima, do I? But England Lunetti are home, eh? But my Lunetti are home, eh? Chain Lunetti are home, eh? Amen, hallelujah. Do I long head at chain, I could change my young quad robbie. Amen, hallelujah. Da bado loda le lupio in. Payave loda. Badoma loda mo, payalo ne na tele. Amen, hallelujah. Christian wants to be by loda fama, sudona fama. Oh, Payaka, no bado bed people, not so the scane bed fit alone to scapioria. I see that. Ah, good general Mirama, more penis, how a miran, I don't know, Christian wants to be by loda fama. And now my ever a miran parent. But no less rock. I don't see the farm, my chicken, south ham, my father. My mother was a canary, Jero, Piotwa, who be a since hello, let me out, no? Oh, I don't really left a party to a tetra, my left hand, south, whatever, no? Oh, that's any my sister, oh, the mummies in the eleven, no? Well, look, I can cut the yard, she don't see there. Oh, never to know a money and Macolo let him out, no? The my sister, my dad, or money and call there. ကောင်းတယ်ဆိုတဲ့တာတော့စာအုပ်ထဲမှာတော့မှတ်စရာမလိုဘူးเนาะဒါပေမဲ့ကျွန်တော်တို့ကျွန်တော်မှငယ်မကောင်းတဲ့ခါမှာအဲ့လိုမျိုးစာအုပ်ထဲမှာချက်ချင်းမကြီးထားဖို့ဆိုရင်ဟိုမှာကျန်ဆက်တဲ့ဖြစ်ဖြစ်ပေါ့เนาะစကားလုံးပဲဖြစ်ဖြစ်ဟိုခဏနေကြတော့ပြင်စဉ်းစားလို့လည်းမရဘူးအဲ့လိုမျိုးတွေဖြစ်တတ်တယ်ဒါကြောင့်ဖျားခင်ကဟိုဖျားခင်ကလည်းခဏခဏစကားတော့ပြောပြီးမဲ့ကျွန်တော်တို့
ตัวเสียวันก็ตู้ตู้เปลี่ยนลาลงสิเปลี่ยนตัวลงสิเนี่ยมาสั้นสั้นชีวาสมมุติว่าเองสิการนี่ขอให้แต่แท้นี่ขอให้แต่ตะพี่พี่ในอนาคตก็เตรียมมาบุญขอให้ได้ตามมาตัวมาเช้าพี่เนี่ยเนี่ยมาบ้างมาชูผู้แอร์ในตัวน้าอยากได้ตามมาโอ้เมื่อมาขอได้ตามมาเมื่อมางาทู่ได้เลยนางหูเองสิก็ได้งาทู่ได้เลยเนี่ยพี่ชินดาตัวเมื่อมาน้าได้รับผมเป็นตัวน้าได้รับพี่ดีเลย โอ้ท่านเดี๋ยวเราจะเจอเราฮ่าพี่แข่งก็จะกูรอสกาเปียวบาทจะเจอขนาดสุดโต่งอะไรได้ไหมแค่ก็เปียวชินีนะได้ไหมกูว่านานไม่ได้สักอะไรยาสกานาทองก็ชิมไม่ยากอะไรเด็กชิมเล่นยังไงชีเดียวเนาะแต่เจ้าหนี้นี่จะเราเต็มใจมาเลยกูเนาะดีมาเต็มที่การชิมกูจะได้ความมาเลยอันดูแบบเจอเราว่ากูพี่สกาเจ้าไหนเพื่อนเนี่ยนั่งกูพี่การนี่เล่นเปลี่ยนเส้นพูดเล่นเนี่ยนั่นดูว่านานไปไหม โอเค
kuna pada di kamle lu sisana paman pola papil lu dekat lima miasi dulu tadi kare cecik sudulu paman si paman lu sisat miule esro lu pi tua lah esro cuma kuna le huaji dah kau ni ati cici cuma ye papil lu so cao Lupiola da kama jima yi chi ra pyo. Pya de ke shi ma le. Jima ro amira ka le ve. Ti ra. Amira ka le ve. A cha mo lo wa a mo nge ti ra. Jima le ba phi ra le ti ba o. Lu mya le ku a te ku pyo la lo shi a te nge le ve shi ti a lu mya se re ma le. Ba phi jima ro ka le blo ve chi chi blo ve u to to. Ko shi ma ka le ve jima ro le. Pya shi ma ka le ve. Pecik mata tau tu tau cira si tu tau luar eh, bapa piatur nama siwu, no atenya luar kata siam luar, tila, kuma Elis piat kuze caw ni ma piat kau tua le, elah ma miasi aku kau lewe si dia le, ma caw se caw ni ma si dia, aten miasi dia le, bapa mulu cuma piat cira, cuma aku tau se caw bina, tapi cuma le Oh, lese piro me te kama me sisa wu. Ah, tou se jobi. Te kama le me sisa wu. No, amyai yu pa yu shi tere. Pia pia me jua la te lo shi. Amyai yu pa yu shi tere. Akuro ma pa ma mho te yu tira. E jam lo pa ma ang e se a pa ma mlo. E na akube asabe shi tere lo. E na amyai shi tere pia ti tau piu ma lo. E lo miu ka yu. Wu ka. E na loa pia ti le. A osa topi ma ti la so lu ang esam lu so phyat ki jisu ro ba no jima le a yi ro le phyat ki a tu shi chi ma mi lo phyat tu shi ba de so khana ni ya le phyat to ti chi kha ya lo shi o phyat tu shi de khana ni kha ja ro phyat ma to ti ro so phyat ma shi ro a lo myo ti ya a lo myo ti so a twi ta ma le phyat ma se cha ne bu ti la Pia mesti cabu. Atau mah pia sekarang biar. Tapi kena ni kerja pia tu cici makasa kerja. Kau alumnya ni aje. Sejak alumnya ni aje mah pia tu cici makaya kerja le. Oh pia mesti rulu tiada. Tapi dekat dekat apa mama hobi. Pia kira le. Cuma ramye lah tu si le. Yoji tu pisi, yoji tu pisi, ramye lah si le. Cuma ada tu kurang biar. Tapi bapie le so cuma le. Tauji lalu cuma tauji cuma mikir bibi, mau jadi tu nama le piasi de, jadi tu nama le piasi de, koram korabe era besi de, korde dua ro tu cha dua le, mau korde dua ro mau tu cha bo, ada be bo, melukan le tu tu be le, ejam lo piasi ke mera tu si de, piasi ke, dekat le, anu mau biota cara si, oh piasi ke di ma tu si bare, piasi ke di ma si bare, biota cara mau bu piasi ke mera si, mera si so, cuma biu piasi. Tapi lo so piasi ke aku di limau le le so piasi ke aku nama be, aku di limau ne hupai macam lo mami ana, piasi ke aku nama be, aku nama mera si de, cuma biu piasi mera, cuma hero mijo bu le. Mayo mayo kerja lo piat ke, gua nama piat ke mienah si de lo biar de, cuma le mien si de, tui si de, si cah si de bo. Ada ni cuma le mien dua lo le, cuma si cah dua lo, biar le biar ye dua le. Ayer lo luang biar ye bu, piat ke tu si de sura luang biar ye bu. Ni lah, cuma lo piat ke gua nama mienah si de sura cuma mien dua lo kama, luang be. Oh, di mana pia tu si barai lo, di nama pia si de lo. Lo apa pia si aja bapa mesti lo pia si bida si bida. Tu nak baru masih de so si bida si de so pia de ayah si bida. Ia kayu fuel lo le. Ia tu cuma kerja lo bapa lo tu cici mukanya so sen lo he malah alam mian lo le. Alam mian le kama kerja lo le pia dia wila biro alam lo lo mian. Tapi nama mian si de. Tapi lo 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 mian deh aku. Eh apiam si bulu, elemu ber sejar, elemu ber tiga le. Esok elemu tiga tiga aku apiam si cara bulu.
So I mean, I live up Pitale. So Piatti, a low low cheer, guas and a cheer sheet. She yamale guas and manga bene guaneco, a low mialo, she a pia, elimo a bina, my sheep be mele. Do a low low cheer, guamacazayoli. Elimube guachara pa a tapa, mamma guachao. A mean, I go now, my sheet, you might have a pure piace. So to my ya, Jesus did alo tete cadea yare. A mira, a ya Jesus did it, to my mira matame dira. A mira matame. No pidole. To my let the coo up. To my puama. To my the coo the dia dora. Oh, Piatki. Cadet ye cadet at the chechi be tabby low yare. Pure, pure at the chechi be tallow yare. Popular so to my. Luma lo toire, menace, so I call Jima pa lo she the leisure. Jima pa lo she the leisure, Jima shy, shy, and I could wet you, toire dilla. I could wet you, toire, Luma saw toire, tapira lo, toire, Jima pa lo leisure, Jima tidra. I ye don't see a beloved horror, Jima na jan in him, Matthew, the bomb bow. Dame Piatica. Ye pupia la de cuma, oh, Jima, lota, bala, lili, papilo, ma potua, lelo. Papilo, the low na, tu nida, lelo. Sisa nida, le. Dame, loa, lumia, lo, tet so be tabby, a lo, duara, kama, jimado, so so tabido, piat catchy, be like you, willy, da, qua lo, willy. Sura, dame, dame, tali, chimali, da. That age, you know, Tamalu, the year of Juma, the Dia, so the Kiko Chisu did it. A local Piatti got you beavers, you know. Ame, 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 the day can do that. Look up, Poma, Piatti, don't you buzz? Okay, General Parma, who's on the cool, General Teddy, to do later, General Kanjana, Malaysia. And the general, the operation loaded a yan at General Ninja Georgian. General Sanidia Babiles or Dua Nakon Quayam and Yima, ve Dua Dua Kaide, no Dua Kaide has she there, the but at the chamber alumna. Nobiro Dua, a yan covet pedo, the tema, no ho ho alumiolina, a tambo, flampedava, tema, you know, Dodaria, Doctor Nene, Sisida, loadable. ဒီအထင်းမှာလဲသူအောက်ဆီဂျင်ကိုရှူခိုင်းပြီးတော့အငွင့်နဲ့ပေါ့နော်အဲ့လိုမျိုးဒီအထင်းမှာဖြစ်နေတဲ့ဟာကိုလဲသူတို့ကပြန်လုပ်တယ်အဲ့တော့နည်းနည်းတော့ကောင်းလာတယ်ဘယ်လိုလဲတိတ်ရှူတော့ကောင်းလာဆိုတော့ကောင်းတယ်ဆိုတော့အဲအဲ့ဒါလဲသူတို့ကခွဲဖို့ရတော့ဖြစ်လာတော့ပေါ့ညစ်တိတ်ချင်းမရှိတော့အာကိုညီကိုမောင်မတွေဆူတောင်းပေးဖို့ရတော့လူတယ်ဆိုတော့ကျွန်တော်ခံစားတော့အကုန်လုံးကိုကျွ
kan je ya lo okay okay su down pi mai lo pyo de naw chano le su down de a la ne sian wun le ya tanai lo nanai lo sao pi naw pai ma lo tu a khwe sait khan ne ma nanai khwe kan ne win twa bi twa lai lo ye ku mor ma de ko a ko no ko su down kan je ko tin lai de naw pai ma le a de si pyao twa la a de ke nyin tet chin ya twa bi chano a pi ma sao de da ba mai ည9နာရီလည်းမထွက်လာဘူး6နာရီလည်းမထွက်လာဘူးเนาะ6နာရီခွဲလည်းမထွက်လာဘူးဟိုမှာကြည့်တော့ operation ဝင်နေတဲ့အခန်းကမရွှေ့သေးဘူးเนาะရွှေ့တော့ရွှေ့သွားပြီ message ထားတဲ့နေရာမှာတော့တော်တော်ကြာမှရွှေ့သွားတယ်ဒါပေမဲ့အဓိကတော့မထွက်လာတော့တော်တော်ကြဘယ်လိုလဲပေါ့ဘာမှအကြောင်းမတိရတော့6နာရီခွဲလို့ဖြစ်လာတော့အာဆူတောင်းတယ်ကျွန်တော်လည်းဘယ်လိုလုပ်အောင်မသိဘူးအဲ့ဒါနဲ့အင်ကိုခဏလေးပြေးပြီးတော့ကျွန်တော်ကတော့ဒီနှစ်ချက်ပေါ့เนาะပြန်ယူလာပြီးတော့လေ praise worship တွေလုပ်တယ်အပြင်မှာဒါပေမဲ့အဲ့ဒီခွေးစစ်နေတဲ့အခါမှာလည်းဘာခံစားရလဲဆိုတော့အာဖခင်တကယ်ကောင်းကင်တမှာပဲကိုယ်တိုင်ပဲခွေးပေးနေတော့ကျွန်တော်ဆူတောင်းလာတယ်အဲ့ဒါကြောင့်ကျွန်တော်ခံစားတော့ဝိညာဉ်ထဲကမီးလိုပဲနော်ဖခင်လုံးလုံးနေတယ်လို့ကျွန်တော်ခံစားရတယ်ပါလေအာဖခင်ကသူ့ပေါ်မှာလုံးလုံးနေတယ်လို့ကျွန်တော်အဲ့လိုခံစားတာတော်တော့ကျွန်တော်ညကဘာတခုခံဘာတခုကျွန်တော်ပြောချင်လဲဆိုတော့အချင်းချင်းဆူတောင်းပေးခြင်းကအမတန်မှရေးကြီးတယ်ဆိုတော့ကျွန်တော်တွေ့ရတယ်ကျွန်တော်တို့ဒီလိုမျိုးပေါ့နော် group လေးရှိပြီးတော့သူတို့ကဒီလိုမျိုးမေတ္တာအဖွဲ့ဆူတောင်းချင်းစကအယံကိုကျွန်တော်အတွက်အယံကိုဘယ်လိုပြောမလဲဘယ်လိုပြောတော့အကျူတက်ရောက်စေတယ်ပေါ့နော်ယုံကြည်သူတယောက်ရဲ့အားနေတဲ့နေရာမှာဒီအရာကတကယ်ကို
အားဖြစ်စေတယ်နော်ကျွန်တော်အလိုခံစားရတယ်ဒါတော့ပေတရုကထောင်ထဲမှာရောက်တဲ့အခါမှာယုံကြည်သူဆူတောင်းပေးခြင်းအပြင်ထောင်တကားတွေဖွင့်ပြီးတော့လွတ်လာနော်တော့ဆူတောင်းခြင်းတကောကအရေးရကြီးတယ်ဒါကြောင့်ယုံကြည်သူဆိုတာတယောက်တည်းနေလို့လောဘကိုမရဘူးညီဆိုတာကိုကိုမောင်မကျွန်တော်ပြောခြင်းတယ်ဟုတ်ကဲ့နော်အာကျွန်တော်ကရတယ်ကျွန်တော်ဝိညာဉ်ခွန်အားရတယ်ကျွန်တော်ကတော့ဖခင်နဲ့မန်တယ်လောဘဘလို့ပြမန်ပေမဲ့တယောက်တည်းနေလို့မကောင်းဘူးဆိုတာကိုကျွန်တော်ကတတိတွေးရတယ်ဗောနော်ဒါတော့ယုံကြည်သူဆိုတာစူးစူးလို့ယုံနဲ့ကျွန်တော်ကတယောက်နဲ့တယောက်ဆူတောင်းပေးတယ်တယောက်နဲ့တယောက်တည်းဆောက်ပြီးတော့တွားရမယ်လူတွေဖြစ်တယ်ဆိုတာနေရမယ်လူတွေဖြစ်တယ်ဆိုတာကိုကျွန်တော်ကတော့အာခံစားရပါတော့ဒါကြောင့်ဗတ်တိတ်ခံခြင်းလဲဆိုတော့တယောက်နဲ့တယောက်ဆူတောင်းပေးခြင်းကအရှက်ကိုရေးကြည့်လေဆိုတာကိုကျွန်တော်ကအဖြေအမှတာ၍ကျွန်တော်ရတော့တာဖြစ်တယ်